အခုဒီကျွန်တော်တို့စစ်တပ်ကြီးတခုလို့ခေါ်တဲ့လက်ရှိရပါဘာစစ်တပ်တခုလို့ကြီးဟုတ်တခုလို့ဘောင်းပြီးခေါ်တယ်ဥစ္စာပြုတယ်ရာလုံးဝင်းပြန်ကြတိုက်တိုင်းရှုံစတန်ဒတ်ဆုံးအောင်ခင်ဗျာအာမင်ခေါ်ယူဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုညနေပိုင်းမှာတင်ဆက်ပေးခြင်းတဲ့သတင်းလေးရတော့နော်ဥစိန်သီးနဲ့ဥပေါင်းစီတို့ရဲ့ပေါ့နော်စိတ်သက်ခွန်အားပေးတဲ့ဒီအစီအစဉ်တစ်ခုမှာသူတို့ပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်အပအစီအစဉ်လေးပေါ့နော်သူတို့လုတ်ထားတဲ့ဟာလေး live show လေးပေါ့နော်အဲ့ဒီဗီဒီယိုဖိုင်ရဲ့ကိုစီကပြောထားတဲ့သတင်းလေးတွေပေါ့နော်နောက်ဆုံးမှာကျွန်တော်တို့ပထမအဆုံးပေါ့နော်ကျွန်တော်တို့ဒီကျော်စိုးဦးရဲ့ဗီဒီယိုကျွန်တော်ကြည့်ရန်ဖြစ်ပါတယ်နော်အဲ့တော့ကျော်စိုးဦးကအခုဒီနေ့မှာချင်းပြည်နယ်မှာ တိုက်ပွဲတွေပြင်းထန်ခဲ့တယ်ပေါ့နော်အဲ့ပြင်းထန်တဲ့တိုက်ပွဲတွေအကြောင်းရယ်ဒီသူတို့ရဲ့အခြေအနေလေးပြောထားဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးကျော်စိုးဦးရဲ့ဗီဒီယိုကနေစပြီးမှ reaction လုပ်ကြည့်လိုက်အောင်နော်နောက်တဲ့သတင်းကိုဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့မိုးရသည်မှာမိုးရသည်အတွင်းမှာချင်းပြည်နယ်မှာရှိတဲ့မြို့တွေကိုတိမ်ပိုက်ဖို့တနည်းအားဖြင့်ထဲချိုးနိုင်ဖို့ချင်းလက်နက်ကိုင်အဖွဲ့ CNF က CNF နဲ့အတူဒီပြည်ရဲတွေကသဘောတူလိုက်တဲ့အခြေအနေပါတရှိကျွန်တော်မိုးရသည်ကမိုးရသည်ကဒီချင်းပြည်နယ်မှာရှိတဲ့အနေအထားပေါ့ဗျာချင်းပြည်ကြီးတွေအတွက်ဒါမိုးရသည်ကတော်တော်လေးကိုစေရေးရအာတာအေးတာတဲ့အာတာတဲ့အနေအထားရှိတယ်။ဒါကြောင့်လဲဆိုတော့ချင်းပြည်နယ်ရဲ့အနေအထားကကျွန်တော်မိုးရသည်မှာလေရင်နဲ့တိုက်ပွဲပြင်းလေရင်နဲ့ဘုံကျဲလို့မရဘူး။လေရင်နဲ့ကျွန်တော်စစ်ကူပေးဖို့အကန့်အသတ်ရှိတယ်။ဒါကြောင့်လဲဆိုတော့ချင်းပြည်နယ်အနေအထားကဒါကျွန်တော်တောင်ပေါ်ဒေသဖြစ်တာပေါ့။တောင်ပေါ်ဒေသဖြစ်တယ်ပြီးရင်ရာသီဥတုကတော်တော်ဆိုးတဲ့နေရာမှာပါတော့ဗျမြန်မာနိုင်ငံရဲ့ဒီရာသီဥတုနဲ့ဆိုရင်ဒါတော်ဆိုးဆိုးတဲ့ရာသီဥတုအနေထားမှာရှိတယ်အဲ့တော့ဒီချင်း PDF ဒီ CF ကသူရဲ့ဒီ PDF ဖွဲ့တွေနဲ့ပေါင်းပြီးတော့ဒီမိုးရသည်အတွင်းမှာဒီချင်းပြည်နယ်မှာရှိတဲ့မြို့တွေကိုသူတို့ထိန်းချုပ်နိုင်ဖို့အတွက်သူစစ်စင်တည်းအစားဖို့အတွက်သူသဘောတူလိုက်တာရှိပါတယ်အဲ့လိုသဘောတူလိုက်တဲ့နောက်ပိုင်းမှာဒါကျွန်တော်ဒီနေ့မနေ့ကဆိုရင်မနေ့ကနဲ့ဒီကနေ့မှာဆိုရင်ချင်းပြည်နယ်တိရိပ်မြို့အဲ့တော့ချင်းပြည်နယ်တိရိပ်မြို့ကိုသူတို့ဝင်ရောက်တိုက်ခိုက်မှုတွေဖြစ်တယ်ဒီကနေ့မနက်မှာဆိုရင်ဒီတိရိပ်မြို့မှာရှိတဲ့ဆက်တော့ရတာဝင်ကုန်အဲ့ကိုသူတို့ဝင်တိုက်တယ်ပြီးရင်ကျွန်တော်ဒီနေ့ချင်းပြည်နယ်မှာဒီတိတိမှာတော်တော်လေးကိုကျန်းတယ်နော်ပွဲကတို့ရို yes gun ကိုတိုက်တယ်ပြီးရင်ကျွန်တော်လျှက်စစ်ရုံနဲ့ထွေရုံတွေတိုက်တယ်လို့သိရပါတယ်ဒါတော့ကျွန်တော်တို့ဒါတိတိမြို့မှာရှိဒေသခံတွေရဲ့ပြောပြချက်ပါအဲ့တော့ဒီတိတိမြို့ရဲ့အခြေအနေကတစ်ဖက်မှာကျွန်တော်အိန္ဒိယနိုင်ငံရှိတယ်တစ်ဖက်မှာစကိုင်းတိုင်းနဲ့ဆက်တယ်စကိုင်းတိုင်းဆိုရင်ကျွန်တော်ကလေးမော်လိုင်းနဲ့ဆက်တယ်အဲ့တော့ဒီနေရာမှာဒီ PDF ဒီအားကောင်းတာကကျွန်တော်တို့မော်လိုင်းမှာတော့အမကောင်းဘူးကလေးမြို့ဘက်မှာကလေးမြို့နယ်ဘက်မှာအားကောင်းတယ်ကလေးမြို့နယ်ရာနဲ့တက်မယ်ဆိုတော့ကျွန်တော်တိတိမြို့ကိုကျွန်တော်ရောက်ပါတယ်ကြောက်ပါလေအဲ့တော့ဒီတိတိမြို့မှာသူတို့ဒီအပိုင်းမှာသူတို့တိုက်လို့မရဘူးဆိုရင်တစ်ဖက်မှာကျွန်တော်ကလေးမြို့မှာရှိတဲ့ PDF တွေကဒီတိတိကိုသွားပြီးစစ်ကူပေးဖို့ဆိုသူလုပ်နေပါပြီအဲ့တော့သူတို့လက်ရှိလည်းဒါလမ်းကြောင်းပေါ်မှာရှိနေလို့ကျွန်တော်သိရပါတယ်ကလေးမြို့မှာရှိတဲ့ချင်း PDF တွေကတိတိမြို့နယ်ဘက်ကိုသူတို့စစ်ရေးသွားပြီးတော့ကျွန်တော်သွားပေါင်းတယ်ပေါ့ဗျာသွားပေါင်းတယ်ပြီးခဲ့တဲ့ရက်ကကျွန်တော်တို့အိန္ဒိယမြန်မာနယ်စပ်ကြီးခါ30ကြီးခါမြို့ကိုဒီချင်း PDF တွေကပါသွားပြီ CNF နဲ့ချင်း PDF တွေကထိန်းချုပ်တယ်ပြီးတော့ကျွန်တော်30မြို့ကိုထပ်ပြီးတော့ထိန်းချုပ်တယ်သူကကြီးကားနဲ့ဆင်းလာတယ်ကြီးကားနဲ့ဆင်းလာတုံးဆန်ရောက်တယ်တုံးဆန်နဲ့ချင်းဆင်းလာပြီးဆိုတော့တီးတိမ်ဆက်အောင်ပါအဲ့တော့တပတ်ကသူ့ရဲ့လမ်းကြောင်းကဒီဘက်ကကျွန်တော်တို့တီးတိမ်ပေါ့ဗျာအဲ့တော့တီးတိမ်ကိုတိုက်ဖို့ဆိုရင်တုံးဆန်နဲ့ကြီးကားဘက်ကအဖွဲ့တွေကဒီတုံးဆန်ကိုဆင်းလာတယ်ပြီးတော့ကျွန်တော်အောက်မှာရှိတဲ့ကလေးမျိုးနဲ့မှာရှိတဲ့ချင်းပြည်တဲ့အဖွဲ့တွေကအပေါ်ကိုပြန်ပေါင်းမယ်အဲ့တော့ကျွန်တော်တို့အင်အားအလုံးရင်းနဲ့တီးတိမ်ပြိုကတိုက်ခတ်ခံရမယ်နေသားတွေရှိပါတယ်အဲ့တော့အဲ့လိုနေသားတွေရှိပါတယ်ပြီးခဲ့တဲ့ရပိုင်ရဆိုရင်ကြီးကားနဲ့ကြီးကားနဲ့ကျွန်တော်တွန်းဆံမြို့မှာရှိတဲ့ CYA ဘန်တွေပေါ့ဗျာ CYA ဘန်တွေအဖောက်ခံလိုက်ရတယ်အဖောက်ခံလိုက်တဲ့ကောင်က PDF တွေကချင်းလက်နက်ကိုင်ဖွဲ့တွေကကျွန်တော်တို့ကြက်သိမ်းပေါ့ Okay ဒါကတော့အပလာတယ်နော်တခုခုဒါစဉ်းစားဖို့လိုပါတယ်အဲ့တော့လက်ရှိအနေအထားကတော့ကျွန်တော်တို့အကြပ်ဖတ်သမားတွေထိုးစစ်ဆင်မဲ့အလုံးကြီးနဲ့ထိုးစစ်ဆင်မဲ့အနေအထားတွေရှိပါတယ်တိတိမျိုးရဲ့အခြေအနေအဲ့ဒါပါပဲเนาะချင်းပြည်နယ်အားရစရာနော်ရတဲ့အနေအထားမှာရှိပါတယ်အောက်ကနေပြီးတော့ကလေးမျိုးနယ်မှာရှိတဲ့ PDF တွေကတိတိမျိုးနယ်ကိုတက်မယ်တစ်ဖက်မှာကျွန်တော်တို့ဒါအကြီးခါတုံးစားပေါ့အကြီးကတုံးစားဘက်ကအဖွဲ့တွေကဒီကြီးတိမ်ကိုတက်မယ်ကျွန်တော်တိုက်ပွဲတွေကတော့ကျွန်တော်တို့ဒီအပိုင်းမှာပို့ပြီးတော့ဖြစ်လာနိုင်မှုရှိပါတယ်အဲ့တော့ကြီးတိမ်ရနေဆက်တက်မယ်ဆိုတော့ကျွန်တော်ဖလန်းကိုဆက်ရအောင်ပဲတော့တို့ရဲ့စေကြီးမန်ဂျာကဖလန်းအထိရောက်ဖို့တို့ကြိုးစားပါတယ်ဖလန်းကိုရောက်ပြီဆိုရင်ဖလန်းရဲ့ရှေ့မှာတို့ဟာခါရှိမယ်ဟာခါအထိတို့ကချိန်ချောင်းနိုင်မှုတွေတို့ရဲ့စေကြီးမန်ဂျာကဒီမိုးရတီမှာတို့အကောင့်နဲ့ပို့ဖို့အတွက်ရှိပါတယ်ပြီးခဲ့တဲ့ကာလကဒီချင်းလက်နက်ကိုင်အဖွဲ့တွေကကျွန်တော်တို့ဒီပရမထန်တလန်ကိုတို့စေကြီးကောင်းတယ်ပေါ့လေထန်တလန်မျိုးကချင်းပြည်နယ်မှာကျွန်တော်တို့ဟာခါမျိုးပြီးလူရအကြီးဆုံးမျိုးလို့ပြောလို့ရပါတယ်အဲ့တော့သူကထန်တလန်အကောင့်နဲ့ပေါ်တယ်ထန်တလန်အကောင့်နဲ့ပေါ်တဲ့အခါမှာထန်တလန်မျိုးကြီးကတော့လုံးဝပျက်စီးသွားတယ်ထန်တလန်မျိုးပျက်စီးတဲ့ဒီလိုတပ်ပရော်ကလည်းဒီထန်တလန်မျိုးကိုပြန်ပြီးတော့ဒီချောင်းအောင်ယူလာနိုင်တဲ့အနေအထားတွေရှိတယ်လက်ရှိကတော့ဒီထန်တလန်ကတော့ကျွန်တော်တို့ဒီတပ်ပရော်ရဲ့ထိန်းချုပ်မှုအောက်မှာရှိတယ်အဲ့တော့လက်ရှိသူကဒီလမ်းကြောင်းပြန်ပြောင်းလိုက်တာပါလမ်းကြောင်းပြောင်းတဲ့အခါမှာဒီချင်းလက်နက်ကိုင်ဖွဲ့တဲ့စီးရင်မဟာပြူရကအိန္ဒိယမြန်မာနယ်စပ်မှာရှိတဲ့နယ်စပ်မျိုးလို့တိမ့်မယ်တိမ့်ပြီးတော့ကျွန်တော်တို့
တိတ်ပြီးတော့ကျွန်တော်တို့ဒီဘက်ကခါခါမျိုးချင်းချောလာနိုင်တဲ့လမ်းကြောင်းတော့ပြန်ယူတာမပြန်ယူတဲ့အခါမှာကျွန်တော်တို့ဒီဘက်ကကြီးခါတွန်းဆန်ကြီးခါတွန်းဆန်ကြီးခါတွန်းဆန်ကိုတိုက်မယ်ဆိုရင်ဒီဘက်မှာတီးတိမ်ရှိမယ်တီးတိမ်ကိုတိုက်ဖို့ဆိုရင်ဒီဘက်ကကျွန်တော်တို့ကလေးမျိုးနဲ့မှရှိတဲ့ချင်းပြည်ရဲ့ဘွယ်နဲ့ပေါင်းပြီးတိုက်မယ်ဟောဒါကကျွန်တော်တို့တော်တော်လေးအင်အားအလုံးကြီးနဲ့ဖြစ်လာနိုင်တဲ့အနေထားပါအဲ့တော့ဒီဘက်တွန်းဆန်တီးတိမ်ရမယ်ပေါ့ဗျာတီးတိမ်ရမယ်ဆိုရင်အောက်ကိုပြန်ဒီဘက်ကိုပြန်တိုက်မယ်ဆိုရင်ဖလန်းကိုတို့ဆက်ပြီးတိုက်မယ်ဖလန်းကိုဆက်တိုက်မယ်ဖလန်းကိုဆက်တိုက်မယ်ဆိုကျွန်တော်တို့တစ်ဖက်မှာကျွန်တော်တို့ဟာခါတီချင်းချောက်လာနိုင်တဲ့ဒီစေးပဟာတော်လေးကိုကောင်းတယ်နော်တွေ့ရပါတယ်အဲ့တော့ကျွန်တော်တို့ကဲနော်ဒီချင်းပြည်နယ်မှာလည်းသတင်းကောင်းတွေတော်တော်များတယ်နော်အဲ့တော့ဟာခါချင်းပြည်နယ်ရဲ့မြို့တော်ဟာခါမြို့ပေါ့နော်ဟာခါမြို့သာတိတ်နိုင်ရင်တော့ချင်းပြည်နယ်ကတော့ပြီးသွားပြီပေါ့နော်ဟုတ်ပြီနောက်ထပ်ကျွန်တော်ကိုစီပြောတဲ့သတင်းလေးတစ်ချက်နားထောင်ကြည့်အောင်နော်ဝန်တာဆရာသတင်းပါနော်ကနေဒါနိုင်ငံအော်တိုဝါမြို့ရှိလွှတ်တော်အတွင်းဝန်ရုံးခန်းတွင်လူခွင့်ရေးဆိုင်ရာပြည်တော်စုဝန်ကြီးဦးအောင်မျိုးမင်းဒုတိယဝန်ကြီးဦးအောင်ကျော်မျိုးတို့သည်ကနေဒါနိုင်ငံသားရေးဝန်ကြီးဌာနလွှတ်တော်အတွင်းဝန်တို့နှင့်အကြမ်းဖက်ဆေးအုပ်စု၏လူခွင့်ရေးချိုးဖောက်မှုများနှင့်ပတ်သက်၍တော်တော်လေးရောက်ကုန်ပြီအကြောင်းတည်ရပါတယ်နော်ကျွန်တော်တို့ရဲ့ပြည်သူအစိုးရခေါင်းဆောင်ပိုင်းတွေနိုင်ငံတကာလွှတ်တော်ထဲမှာအထက်ထဲဝင်ဝင်လှုပ်ဆောင်နေတာမြင်ရတော့ကျွန်တော်တို့တော်လိုင်းအင်အားစုတွေအနေနဲ့လည်းအထူးပဲဝမ်းတာအားရမိပါတယ်နော်ကရင်ပြည်နယ်ဖေခုံမြို့နယ်မိုးပြဲမြို့ရှိအကျန်းဖက်စစ်ကောင်စီရဲ့ခမရ၄နှစ်နှစ်တိုင်ရင်ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်တပ်မှအရာရှိအပါဝင်2ဦးတေဆုံးကြောင်းဖေခုံတိုက်ရင်1336တိုက်ရင်မှတာဝန်ရှိသူထံကတိရပါတယ်။ကဲနောက်ထပ်သူပြောထားတယ်ပေါ့နော်ကိုစီပြောထားတဲ့တင်းတစ်ချက်ပြန်ကြည့်အောင်နော်။ကလေးမြို့နယ်မှာအကျန်းဖက်စစ်တပ်ရဲ့ထုတ်ကုန်မှုဒီယာတွေကိုဖမ်းဆီးပြီးအများပြည်သူရှေ့မှာဖျက်ဆီးစစ်ကောင်စီရဲ့ထုတ်ကုန်တွေနဲ့ပတ်သက်သောလုပ်ငန်းရှင်တွေကိုဒဏ်ရိုက်ဒါကတော့လေကျွန်တော်တို့ဒီမှာကြုံလို့ပြောချင်နေတယ်ဗျာကျွန်တော်တော်လှန်နေတဲ့ဆိုတဲ့နေရာမှာလက်နက်ကင်တော်လှန်တာတခုတည်းကျွန်တော်တို့ပြောလို့မရဘူးထောက်ပို့လောက်တာလို့လက်နက်ကင်တာလို့ဟုတ်တယ်မလားတော်လှန်တဲ့နေရာမှာပြည်တွင်းထဲမှာနေလို့ကျွန်တော်တို့တော်လှန်လို့မရဘူးလို့မထင်ပါနဲ့เนาะဒီစစ်ကောင်စီရဲ့ရန်နေရာတွေကိုထောက်တိုင်တဲမှာစစ်ကောင်စီရဲ့ဝင်ငွေရန်နေရာကလည်းအတိအကျရေးကြီးတယ်အဲ့တော့ကျွန်တော်တို့စစ်ကောင်စီဝင်ငွေနဲ့ပတ်သက်လို့စစ်ကောင်စီတပ်ကနေထုတ်တဲ့စီးပွားရေးထုတ်ကုန်တွေကိုကျွန်တော်တို့ရှောင်ရှားမယ်မတုံ့ဆွက်ဘူးเนาะတပိတ်မှောက်မယ်ကိုဒီပစ္စည်းတစ်ခုကိုဝယ်မတုံ့လို့စစ်တပ်ကတော့ကိုယ့်ကိုဖမ်းလို့မရပါဘူးဟုတ်တယ်မလားအဲ့တော့တော်လန်ရီကိုဒိုအီးဒိုအီးអော်ခဲ့တဲ့တူမှန်လို့ရှိရင်စစ်ကောင်စီထုတ်ကုန်ဘယ်ဟာတွေလဲဆိုတာတော့လစ်လာတယ်ဒီသားတယ်ဟုတ်တယ်ပြီးလို့ရှိရင်ဒီခေါထုတ်ကုန်တွေကိုကျွန်တော်တပိတ်ပေါက်တဲ့အနေနဲ့လုံးဝမတုံ့ဆွဲဘဲနဲ့ရှောင်ရှားတင်ပါလေဒါလည်းကျွန်တော်တို့တော်လန်ရီလုံနေနေတမျိုးပဲကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီနေ့မှာဥစေတီနဲ့ဥပေါစီလိုပေါ့နော်ဒီစိတ်တက်မြင့်တည်ရေးအစီအစဉ်တစ်ခုမှာပေါ့နော်သူတို့အဘရဲ့အဘအစီအစဉ်ပုံစံလေးသူလုပ်ထားတဲ့ဟာလေးပေါ့နော်အတူလေးဖြစ်ပြီးမှကျွန်တော်တင်ပြချင်ပါတယ်နော်တော်တော်လေးကောင်းလို့ပါနော်ဒီနေ့လေးအရှိူကြည့်ချင်တယ်ဆိုရင်တော့ဥစေတီရဲ့ YouTube channel မှာသွားကြည့်လို့ရပါတယ်နော်ဒီမှာတော့ကျွန်တော်ကြိုက်တဲ့အပိုင်းလေးပေါ့နော်တော်တော်ကောင်းတဲ့အပိုင်းလေးကျွန်တော်တင်ပြထားပါတယ်နော်တစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ဘိုးချုပ်ပြီးတော့နေပြီးတော့ဘိုးချုပ်တွေပြောနေဟာဘာလို့ပြောမှာလဲဘိုးချုပ်ပြီးတော့နေပြီးတော့ PDF အစောစောလိုက်တော့လေဘုံဝဲတရားနဲ့ဆိုကြီးနေတယ်ဘာလို့ပြောလဲပြီးတာပြီးတာပြီးတာ तू ဟိုမျိုးလူလူဒီမျိုးလူလူနဲ့ဘူအောင်မင်းသားဖြစ်နေတယ်ဟာဘုံလည်းအဲ့ဒီမပြောရဘူးလေအဲ့ဒီမပြောတော့ဘူးအော်ရုပ်ပြီးတရားကိုသိရတဲ့ခါလေးရှိပါအဲ့ဒါဒီတို့မီဒီယာကဘာလို့မီဒီယာကဘယ်မီဒီယာလဲဒီကျွန်တော်တို့ channel 3400 ဟာအဲ့မီဒီယာကတခါမှမကြဘူးအတိအော်အတိအော်ဟုတ်ပြီဟုတ်ပြီဟုတ်ပြီ3450ကကျွန်တော်တက်ဖို့ကြီးရေကျေလို့ပဲနော်ဟုတ်ပြီကျေလို့ပဲနော်လေဒီမီဒီယာလေးကြီးရေတော့နော်ဟုတ်ပြီကျွန်တော်အဲ့တော့ video ဆိုပြီးတက်ဖို့ကြီးကမဟာဘူးဆိုတော့ဗာတက်ဖို့ကူတာပြောပြတာဒါကိုကျွန်တော်လည်းဖြည့်ပေးလိုက်တာပါအမတို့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 လုံးမကွာဟိုတချို့ဥစ္စာတွေကြတော့ဒီတိနေတိတယ်ဟောဒီဒီထဲမှာအေးဟုတ်ပြီအဲ့ဒါဆိုရင်ငါတချို့ကိုစားဖို့ငါဖြည့်ပေးလိုက်မယ်ဘာလို့တချို့ကြီးကဟိုပြေးဒီပြေးနဲ့သူ့မှာဖြည့်ပေးမရဘူးဘယ်လိုလဲဒါမင်းတို့ကိုဖလာတယ်ကျွန်တော်ကအဖြည့်ပေးလို့ကျွန်တော်လည်းကြီးတယ်မကောင်းဘူးပြေးလိုက်ဟုတ်ပြီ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 အဲ့ဒါအဲ့ဒါဆိုရင်ငါမေးခွန်းလေးနံပါတ်1မေးခွန်းနော်တချို့ကြီးရဲ့ပခုံးနော်ရှင်ဘတ်တစိမ့်များတဲ့ညီတို့ဆွမ်းဆောင်ပြီးရခဲ့တာလေဆောကြီးကရေးလိုက်ရေးလိုက်အရှင်ကြီးများတဲ့သူအောင်ရှင်ကိုနိုင်မှာဝေးပြတ်ထားရှင်ကိုနိုင်ရှိကုန်မယ်ဒီကိတော့ဟောရန်ကုန်ရှိကုန်နိုင်မှာဟုတ်ပါဘူးအေးအဲ့ဒါအဲ့ဒါအဲ့ဒါမထင်းနဲ့အဲ့ဒါမထင်းနဲ့ဟုတ်ပါဘူးနံပါတ်1နံပါတ်1နော်ဒီထားရပြီနော်ရရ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 တက်ချုပ်ကြီးကြီးတဲ့ငယ်စင်တဲ့ကအရက်မရှိတာလားတဲ့ချုပ်ကြီးကြီးမှဘာလဲရှိကြီးတူမိမအထုလို့ဟာ
မကောင်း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 ဖြည့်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 ရောက်တချို့ဒီဒီစာရောက်ဝင်မင်းသေလိမ့်မယ်တော့မင်းအဲ့ဒါဆိုရောက်ရောက်ရေဟုတ်ပြီဟုတ်ပြီတချို့ဒီစစ်တက်တဲ့လျှောက်မှာတိုက်ပွဲအတွေ့အကြုံများဘယ်နှပွဲရှိခဲ့တယ်လဲအဲ့ဒါကျွန်တော်ရေးလိုက်ပါနော်ရေးလိုက်ပါဘယ်လိုထိုင်လိုက်ပါတော့ရေးလိုက်ပါရေးလိုက်ပါဘလုံးကဘုံလေးပြောတယ်တချို့ကြီးစစ်တက်တဲ့တလျှောက်မှာနဲ့တိုက်ပွဲအတွေ့အကြုံများဘယ်နှပွဲရှိခဲ့တယ်လဲတချို့ကြီးစစ်တက်တဲ့လျှောက်တွင်တိုက်ပွဲအတွေ့အကြုံညမဲ့သူတို့ကတိုက်ရဲလူတိုင်းတို့မှာဒီလိုလေးချို့ကြီးမိတယ်တော့တချို့တော့သွားနေကုန်ပြီဝင်တိုက်ခဲ့စတဲ့ဘုံလေးကျောင်းတက်ချုပ်တန်တန်လျှောက်ပြီးတိုင်ပွဲနှစ်ပွဲတိုက်ခဲ့လို့ဒီတိုင်ပွဲနှစ်ပွဲမှာပဲဟာဟေ့အောင်အဲ့ဒါထဲလို့မရဘူးအဲ့ဒါလုံးကြီးတိုင်ပွဲတက်တက်ထက်လို့မရထက်လို့မရဘူးနံပါတ်4တက်ချုပ်ကြီးအားတဲ့တက်တွင်းမှာတဲ့ချစ်စနိုးခေါ်တော့အမြင်ရှိပါသလားတဲ့ထက်တယ်ထက်လိုက်ထက်လိုက်တက်ချုပ်ကြီးအားတက်ပြီးမှချစ်စနိုးခေါ်တော့ဒါပေမဲ့မှာဥစိယောဥစိယောအပြင်ကျုံကြီးလို့ပြောရတယ်။ဟာရောသူ့ကိုဒီဥစ္စာကိုပြောနေရင်အဲ့မေးဖို့မေးလိုက်မေးတဲ့ကောင်ဓာတ်နဲ့ထိုးမှာပေါ့။တော်ဒီလိုတစ်ချက်ထိုးမယ်ဒီလိုတစ်ချက်ထိုးမယ်။အပေါင်းနှစ်ဖက်ပါလေ။ပြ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 င်းအောင်လည်းမကောက်ဘူးရောဖျက်အောင်ဖျက်ပြ။ဟုတ်။ဖျက်အောင်ပြပြ။အမှန်တော့နောက်နံပါတ်5ကတက်ချုပ်ကြီးရဲ့စစ်တပ်ထဲကိုတဲ့ဘလို့ရွေချက်နဲ့ရောက်ရှိလာပါတလေ။တက်ချုပ်ကြီးစစ်တပ်ထဲလို့ဝေလာတော်ရှိရဲ့ချက်ပါရုံးရုံးခိုးနေထောင်ကြပါဆိုလို့ဖြင့်စစ်တပ်ထဲလို့ဝေရဆုံးပြတ်လိုက်တယ်။တရဝင်ဘိုးမှာဟောဟာယူနီဖောင်းနဲ့ခိုးရင်ထောင်ကြအောင်ဟုတ်လား။အိုးယူနီဖောင်းနဲ့ခိုးရင်ထောင်မကြအောင်ဆိုငါယူနီဖောင်းနဲ့ခိုးနေတာပေါ့ဟုတ်ပါဘူး။ဟာဟာဟုတ်လား။အေးအနုကျန်အနုကျန်ငါခိုးတော့ဖျောက်အဲ့ဒါပူဆိုးတယ်လေပူဆိုးတယ်အဲ့ဒါအဲ့ဒါပြုတ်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 အဲ့ဒါမပါဘူးစတာတကယ်ပြောတာတကယ်ပြောတာနောက်တန်းဒီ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 နေရနဲ့တွားကျင်ဆုံးနိုင်ငံကိုပြောပါတက်ချုပ်ကြီးအခြေဆုံးနေရာဒီကျိုးစင်ဖြစ်ပြီးတွားကျင်ဆုံးနိုင်ငံဒီတမလုံနိုင်ငံဖြစ်ပြီးတမလုံနိုင်ငံဖြစ်ပြီးမင်းမလိုက်ပါအေးမဆောင်ကြည့်ပြေးပြီးမှသင်အားစောင့်ကြည့်ဟာမဟုတ်ဘူးလေဟဲ့အောင်ချစ်တော်ဘူးလေဟဲ့အောင်တော်လိုက်တော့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 တက်ချုပ်ကြီးတဲ့ဘာသာရေးယုံကြည်မှုနဲ့အလိုချင်ဆုံးအရာဟာမိုက်တယ်ကွာဘာဖြစ်ပြန်ပြောပဲကွာတက်ချုပ်ကြီးဘာမှလူပြောတာဘာမှလူပြောငါဖီးနဲ့ဖတ်နေတာဒီဟောဖီးတဲ့လူကဖီးတဲ့လူမဟုတ်လေကွာဘာလို့လဲဟုတ်ပြီအမူးလုံပြီးတော့တိုင်တဲ့ကောင်းနေဆောင်ဟုတ်ပြီလားအော်သွေးတို့လားဟုတ်ပြီရဲ့ရဲ့ဘာလို့တက်ချူကြီးဘာသာရေးယုံကြည်မှုနဲ့မအားရတဲ့ဟုတ်ပြီဟုတ်ပြီတက်ချူကြီးဘာသာရေးယုံကြည်မှုနဲ့ဟုတ်ဘောဆရာမန်ကန်စာနဲ့ရေးတယ်နော်အရှာအဲ့ဒါဆိုကြည့်ရတော့ဟုတ်ပြီဟုတ်တက်ချူကြီးဘာသာရေးယုံကြည်မှုနဲ့လိုချင်ဆုံးအရာပါဘာသာရေးအဆောက်အုံများရောက်လေသူ့အလိုချင်လို့အရာလိုကံပုံးနဲ့ဖျားမအလိုဝင်များဖြစ်ပြီဒီကုန်မလေးမရှိတော့ဘူးဘုရားနာမလေးပို့ပြီဟာလည်းမူရဲ့ဒီသက်ကပြည်ရအောင်မယ်ဖြစ်တော်ပြီဟဲ့လားဟာဟုတ်အဲ့ဒါလည်းဒီလိုပြင်လိုက်တယ်နော်အဲ့ဒါဒီအကုန်လုံးပြင်လိုက်အဲ့ဒါဒီအကုန်လုံးပြင်လိုက်ဟုတ်ပြင်လိုက်ဒါပေမဲ့အခုကလည်းဒီကျွန်တော်တို့ဟိုနာမည်လေးအားလုံးလည်းပြောင်းပါလို့ခုနကကျွန်တော်ပြောလို့ဒီတက်ချုပ်ကြီးကိုကျွန်တော်ကလည်းဟိုဘုတက်ပြောင်းကိုစစ်ပြောင်းလိုက်ပေါ်တယ်ဘောအဲဒါပေမဲ့အခုကဘာပြောလဲဆိုတော့နာမည်လေးဒီကျွန်တော်တော်လိုင်းလက်နဲ့တိုင်ခွေပေါ့နော်တော်လိုင်းတခွေနာမည်ပြောင်းသွားပြီဟုတ်ပြီဘယ်လိုပြောင်းသွားလဲဒီကျွန်တော်တို့ AI ကိုအခုဆိုရင်ဒီလူရဲ့စနိုးနဲ့ပေါ်လာတော့ဘယ်လိုပေါ်လာလဲစနိုးနဲ့ကိုသိန်းအောင်ကိုသိန်းအောင်ကိုရောင်ကိုသိန်းအောင်ဘယ်လိုခေါ်တာ KIU တိုက်ပြီးလည်းကိုစခိုင်းနေတဲ့အောက်လေပါအောင်လေဟုတ်ကဲ့ကိုသိန်းအောင်နဲ့ KIU ကတိုက်တဲ့
မြောက်အောင်တဲ့အတွက်ကိုသိန်းကဟုတ်ပြီ။ AU ကိုလည်းမရှိပါဘူး။ဘယ်လိုလဲ။ဒီကျွန်တော်တခိုင်ရပါတော့ AU ကတော့ကိုသိန်းနိုင်ကိုသိန်းဘာလို့ကိုသိန်းနိုင်လို့ဆိုတော့တော်တော်များအောင်လိမ့်တယ်ဒီကွာသူစလုံးနဲ့ကိုသိန်းနိုင်။ဩကဲနော် KIA ကိုသိန်းအောင်တဲ့ AU ကျတော့ကိုသိန်းနိုင်တဲ့နာမည်ပေးထားတာပြီးသူကကိုသိန်းနိုင်ဟုတ်ပြီအဲ့ဒါဆို KNDF ကိုကျွန်တော်ကိုသိန်းကိုသိန်းဘာဘာလို့ကိုသိန်းစုอ่ะဆိုင်ကိုသိန်းကစုစီပါကိုသိန်းစု KNDF ကကိုသိန်းစုသိန်းစုအဲ့အဲ့လိုမျိုးရပါကျွန်တော်စစ်တပ်ကိုလေဒီလေကျွန်တော်စစ်တပ်ကိုလေကိုလည်းနိုင်ရှိပါဟာငါတို့စစ်တပ်ကလည်းနိုင်ရှိတယ်ဟာပြည်သူတွေချစ်မဲ့လူတို့ရှိတာပဲတော့သူစားမအောင်ပါမခိုးယူကြည့်လို့ဟဲ့အောင်သူစားမအောင်စစ်တပ်ကိုဒီကျွန်တော်စစ်တပ်လို့စစ်တပ်ရဲ့ကြီးတဲ့ကိုကိုမြေကြတယ်ဟုတ်ဆိုကြဒိုင်းဆိုကြရေတဲ့ကိုခေါ်တယ်ဒီဘလို့ခေါ်တယ်ဒီရဲ့စလုံးလို့ခေါ်ကိုနိမြုပ်ကိုနိမြုပ်ရေတဲ့ကိုခေါ်တယ်ကဲမှတ်ထားတော့ရေတဲ့ကကိုနိမြုပ်တယ်เนี่ยมาดูยิ้มมิ้นท์ลงก็ได้อ่ะจะใครมาเล่นโดดอยู่ป่ะอ๋อว่าดายตัวปิดเลยได้ยุบตาเว้ยแล้วดีเนี่ยก็ควรได้เลยสิบลูบลูเลยกูมาเจกูมาเจลีแทมาเจลีแทนามเนี่ยกูมาเจเลยไอ้တော့จี้แทนามเนี่ยกูหมี่จยีแทนามเนี่ยกูนิ่มยุบลีแทนามเนี่ยกูมาเจปี่ตัวนี้ไปท่านามเนี่ยไม่เนาะกูจะกูแทนามเจป่ะအခုဒီကျွန်တော်တို့စစ်တပ်ကြီးတခုလို့ခေါ်ရတဲ့ပစ္စည်းပါ။စစ်တပ်တခုလို့ကြီးတယ်တခုလို့ပေါင်းပြီးခေါ်တယ်ဥစ္စာ။ဘလို့လဲ။ရာလုံးကြီးပြန်ကြတိုက်တိုင်းဆုံးစတန်ဒတ်ဆုံးအောင်ကြရအာမေ။ဘောယူ Okay ဗီဒီယိုလေးကဒီလောက်ပါပဲเนาะအားလုံးချစ်ကျင်းနေကြမယ်လို့ကျွန်တော်ယုံကြည်ပါတယ်เนาะ Okay မနေ့ပြန်ဒီစပြီးတော့ပါเนาะကျွန်တော်သတင်းတွေကိုပုံမှန်အတိုင်းပါเนาะအားသတင်းပုံစံလေးတင်ဆက်ပေးပါမယ်เนาะ Okay အစားအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ